ပတ်စံရှိရင်ကိုယ့်ရဲ့ဘဝကအဆအဆအရာရာအဆင်ပြေသွားမယ်လို့သင်ယုံကြည်ခဲ့ဘူးလားဒီလည်းအရင်တော့ကအဲ့လိုမျိုးယုံကြည်ခဲ့ပါတယ်ငွေရှာနိုင်တယ်ဆိုရင်ကိုယ့်ရဲ့ဘဝက complete ဖြစ်မယ်လို့ထင်တယ်ဒါပေမဲ့ဒီစာအုပ်ကိုဖတ်ပြီးရဲ့နောက်ပိုင်းမှာချမ်းသာခြင်းဆိုတာက10မျိုးရှိပါတယ်ငွေကြေးတစ်ခုတည်းမဟုတ်ပါဘူးပေါ့နော်အဲ့ဒီ10မျိုးထဲမှာဒီအရန်သဘောကျတဲ့ချမ်းသာခြင်း4မျိုးကိုဒီဗီဒီယိုထဲမှာ sharing လုပ်ပေးချင်ပါတယ်နံပါတ်1မျိုးကတော့ time well ဖြစ်ပါတယ်အချိန်ချမ်းသာခြင်းပေါ့နော်တချို့လူတွေကကိုယ်ပိုင်ပတ်စံတွေရှိတယ်ဒါပေမဲ့သူတို့ကိုကြည့်လိုက်ပြီဆိုရင်ဘယ်တော့မှမအားဘူးအချိန်မရှိဘူးငွေရှာနေရတဲ့ပဲသူတို့ရဲ့ဘဝကိုရပ်တည်နေတယ်အဲ့လိုလူတွေမြင်ဘူးလားပေါ့နော်ပတ်စံတော့ရှိတယ်အချိန်မရှိတဲ့အတွက်ကြောင့်မို့ဘယ်မှလည်းမရောက်လိုက်ဘူးသူတို့တွားချင်တဲ့နေရာလည်းမတွားလိုက်ရဘူးအဲ့လိုလူတွေကဒါတကယ်စက်မှန်တဲ့ချမ်းသာခြင်းမဟုတ်ပါဘူး time is also freedom ပါပေါ့နော်အဲ့တော့ဒီစာအုပ်ထဲမှာသူကအချိန်ရှိခြင်းကလည်းချမ်းသာခြင်းတစ်မျိုးဆိုတာကိုရှင်းပြထားပါတယ်ဒုတိယတစ်မျိုးကတော့ mental peace well လို့ခေါ်ပါတယ်တချို့လူတွေကိုအပြင်ကနေကြည့်လိုက်ပြီဆိုရင်အရန်အားကြစရာကြီးသူတို့ဘဝကတာယာလိုက်တာဆိုပြီးမှထင်တတ်ကြတယ်ဒါပေမဲ့သူတို့ရဲ့အတွင်းထဲမှာ mental peace မရှိဘူးတည်ငြိမ်မှုမရှိဘူးသူတို့ရဲ့အတွင်းထဲမှာစိတ်ဖိစီးမှုတွေဝမ်းနည်းမှုတွေ stress တွေ anxiety တွေနဲ့ပြည့်နေတဲ့လူတွေအများကြီးပဲဒီတော့ကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာမြင်ဘူးလားမသိဘူးပေါ့နော်ပတ်စံမရှိပေမဲ့အမြဲတမ်းပြုံးပြုံးရှင်ရှင်ပေါ့ပေါ့ပါပါလေးနဲ့စိတ်ကအေးချမ်းနေရပဲဒေါသလည်းမရှိဘူးအပူလည်းမရှိဘူးဒါကလည်းချမ်းသာခြင်းတစ်မျိုးဖြစ်ပါတယ်အဲ့ဒီချမ်းသာခြင်းဆိုရင်ဒါတတိသားသဘောကျတယ်ပေါ့နော်ဒီကပတ်စံလည်းအများကြီးရှာစရာမလိုဘူးဒါပေမဲ့ကိုယ်မှာရှိတဲ့ဟာလေးနဲ့စိတ်ချမ်းသာအောင်ဘဝကိုအေးဆေးလေးနေနိုင်အောင်ကြိုးစားတယ်ဒါကအကောင်းဆုံးချမ်းသာခြင်းလို့ဒီကလက်ခံထားပါတယ်နောက်တစ်မျိုးကဘာလဲဆိုရင် energy well ဖြစ်ပါတယ်အဲ့တော့အခုနကတော့ပတ်စံတွေလည်းရှိတယ်အချိန်တွေလည်းရှိတယ်ဒါပေမဲ့ကိုကကျန်းမာရေးမကောင်းဘူးဆိုရင်ဒါချမ်းသာခြင်းမဟုတ်တော့ကျမ်းမာခြင်းကလည်းဒါချမ်းသာခြင်းတစ်မျိုးပါပေါ့နော်ဒီကိုယ်တိုင်နိုင်ကဒါကျမ်းမာရေးမကောင်းတဲ့ထဲမှာပါတယ်ပေါ့နော်အမြဲတမ်းဖျားတယ်နားတယ်ဘိုက်နာတယ်ဘိုက်အောက်တယ်အဲ့လိုမျိုးယောဂပေါင်းများစွာဒီမှာရှိပါတယ်အခုလိုမျိုးယောဂတွေအများကြီးရှိတဲ့အခါမှာကိုကဘလောက်ပဲလာတဲ့နေရာကိုရောက်ကိုကပျော်ရွှင်နိုင်လားမပျော်ရွှင်နိုင်ပါဘူးဒါအပြင် energy မရှိရဲ့အတွက်ကြောင့်မို့ကိုသွားချင်တဲ့နေရာတွေလည်းတွားလို့မရဘူးကိုစားချင်တာတွေလည်းစားလို့မရဘူးပေါ့နော်နံပါတ်၄တစ်ခုကတော့ relationship well ဖြစ်ပါတယ်ပေါ့နော်တချို့ချမ်းသာတဲ့မိသားစုတွေကိုကြည့်လိုက်မယ်ဆိုရင်တို့ညီကိုမောင်နှမချင်းတွေတောင်မှအမွေလူနေရနဲ့ပေါ့နော်လောကကြီးမှာအသက်ရှင်ရတော်တော်လေးပဲဒါပေမဲ့အမွေလူနေရနဲ့ fight ပြီးမှနှစ်ပေါင်းများစွာကုံဆုံးပြီးမှတယောက်နဲ့ရန်ညိုးတွေဒေါသတွေထားပြီးမှလေလောကကြီးမှာလူဖြစ်ရမတန်ဘူးအဲ့လိုလူတွေမြင်ဘူးလားပေါ့နော်ပြီးသွားပြီဆိုရင်ကိုယ့်ရဲ့မိသားစုနဲ့လည်းအဆင်ပြေဘူးကိုယ့်ရဲ့တငယ်ချင်းတွေနဲ့လည်းအဆင်ပြေဘူးကိုယ့်ရဲ့မောင်နှမနဲ့လည်းအဆင်ပြေဘူးအလုပ်ထဲမှာလည်းအဆင်မပြေဘူးဒီ relationship မကောင်းတာလည်းဒါဆင်းရဲခြင်းတစ်မျိုးပါအဲ့တော့ကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာကိုကငွေကြေးမပြည့်စုံတော့ညာလဲကိုမိသားစုနဲ့အဆင်ပြေတယ်ကိုတငယ်ချင်းတွေနဲ့အဆင်ပြေတယ်အလုပ်ထဲမှာလည်းအဆင်ပြေတယ်ကိုက relationship ကောင်းလေးတည်ဆောက်ထားတယ်ဆိုရင်ဒါကလည်းလောကရဲ့အကောင်းဆုံးချမ်းသာခြင်းတစ်ခုကိုပိုင်ဆိုင်ထားတာနဲ့အတူတူပါပဲပေါ့နော်ဒီတော့မိတ်ဆွေအနေနဲ့ဒီချမ်းသာခြင်းနဲ့ပတ်သက်ပြီးမှအသေးစိတ်သိချင်တယ်ဆိုရင်ဒီစာအုပ်ကိုဒီလိုရွှေနှုန်း app ထဲမှာ audio book အစဆုံးတွားနားထောင်လို့ရပါတယ်ဒီ recommend ပေးတဲ့စာအုပ်တစ်အုပ်ဖြစ်ပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ရဲ့ဘဝထဲမှာငွေနောက်ကိုပဲလိုက်ပြီးမှစိတ်ဆင်းရဲနေတဲ့လူတွေအများကြီးပဲငွေနောက်ကိုမလိုက်ဘဲနဲ့လောကကြီးမှာပျော်ပျော်ရွှင်ရွှင်ချမ်းချမ်းသာသာနေနေတဲ့သူတွေလည်းအများကြီးရှိတယ်ဒါတော့မိတ်ဆွေအနေနဲ့လည်း comment မှာရေးခဲ့ပါကိုယ့်ရဲ့ဘဝကိုငွေကနေလွှဲရင်ပျော်ရွှင်စိတ်ချမ်းသာစေတဲ့အရာတွေကဘာတွေရှိလဲပေါ့နော်အဲ့တော့အားလုံးပဲ see you in the next video ဒီအခု Netherlands နိုင်ငံ Amsterdam ကိုရောက်နေတာပါ view လေးလာရနော်နှစ်တက်မှာစာဖတ်ချင်တယ်ဆိုရင်ရွှေနှုတ် application မှာ90ရာခိုင်နှုန်းဈေးသက်သာခွင့်ရှိပါဒီလတစ်လတည်းရမှာမို့လို့စာအုပ်ပေါင်း600ကျော်ကိုသွားဖတ်ချင်တယ်ဆိုရင်ဒီအချိန်မှာဝယ်လို့အကောင်းဆုံးအချိန်မို့လို့ရွှေနှုတ် page မှာသွားဝယ်ပါ90ရာခိုင်နှုန်း off ကို4လပိုင်း community ကိုပေးတော့မှာဖြစ်ပါတယ်